1382 ခုနှစ်တော်တလင်းလပြည့်ကျော်73ရက်2010ပြည့်နှစ်အောက်တိုဘာလ6ရက်နေ့ည9မြို့ဓမ္မတုဒ္ဒတော်ရာသာသနာရေးတာ၌ကျင်းပအပ်သောဝါတွင်3လတရားကျင့်3ကြရာ၌ဟောကြားအပ်သောဖြောက်တန်းနေတဲ့နိဗ္ဗာန်လမ်းတရားတော်နိဗ္ဗာန်ကိုသွားတဲ့လမ်းကြောင်းသည်ကျင့်ကြံအထုတ်နေသူတို့အတွက်ကောင်းကွေ့မရှိဖြောက်တန်းနေတဲ့လမ်းဖြစ်တယ်လို့ဘုရားမြတ်စွာဟောကြားခဲ့တဲ့တရားဒေသနာတော်ကိုဟောကြားနာကြမယ်။မဉ္ဇဉ်ဖွဉ္ဇဉ်နိဗ္ဗာန်ကိုရခြင်းလိုခြင်းတဲ့တာဝရိန္ဒာနတ်ပြည်ကနတ်သားတယောက်မြတ်စွာဘုရားထံမောက်ကိုရောက်လာတဲ့အချိန်ခါမှာနိဗ္ဗာန်သွားတဲ့လမ်းကြောင်းသည်ဖြောက်တန်းပါလေလို့မြတ်စွာဘုရားဟောတဲ့တရားပေါ့ဒီနတ်သားကလူပြည်လူဘဝတုန်းကပြင်းအထန်ကျင့်ကြံအားထုတ်ရင်းနဲ့ကျင့်ကြံပွားများအားထုတ်ဆဲမှာပဲရံဘဝနဲ့သေဆုံးကွယ်လွန်ပြီးတော့ပြန်တော်မူပြီးတော့နတ်ပြည်ရောက်သွားတဲ့နတ်သားပါလူဘဝတုန်းကယဟန်တပါးတကယ်လေးပဲရခြင်းနဲ့တကယ်လေးပဲလိုခြင်းနဲ့ပြင်းထန်လေးပဲအားထုတ်တယ်သူဘယ်လောက်ထိအောင်ကျင့်ကြံပွားများအားထုတ်တယ်ဆိုလို့ရှိရင်ဒီနေ့မှာ4နာရီပဲအိပ်နေလို့ရှိရင်အချိန်ကြီးကုန်သွားတယ်တရားကျင့်ချိန်အားထုတ်ချိန်တွေညော့နေတယ်ဆိုပြီးတော့24နာရီတရက်မှာဒီခန္ဓာကိုယ်ပင်မနွမ်းနယ်မှုကိုဖြည့်ဖြောင်းဖို့အတွက်အိပ်ဆက်နားယူတဲ့ချိန်ခါကာလကို4နာရီပဲသတ်မှတ်ထားတယ်။ဒီနေ့4နာရီအိပ်ပေါ့။အဲ့တော့24နာရီမှာ4နာရီအိပ်တယ်ဆိုတော့ဘုန်းကြီးတို့တရားကျင့်တဲ့အချိန်ကနိုင်မဘယ်လောက်ရနိုင်20နော်ဘိန်းတို့ခုယောဂီတွေကျင့်တဲ့အချိန်ကနိုင်မဘယ်လောက်ရနဲ့4နာရီကနေည9နာရီ10နာရီဆိုတော့ဘယ်လောက်ရ16နာရီ18နာရီလောက်တော့ရတယ်ပေါ့။အဲ့ချိန်နည်းနည်းများနေသေးတယ်။နှရမ်းတော်ကသူအိတ်နေလို့ရှိရင်ဘာမှအကျိုးမရှိဘူး။အိတ်ဆက်နေခြင်းဖြင့်ချိန်ကုန်မခံနိုင်ဘူးဆိုပြီးတော့တကယ်ကိုဇွဲနဲ့ကျင့်ကဲအဲ့လိုကျင့်ကြံအထုတ်တော်လည်းပဲနေရောညပါကြိုးစားတော်လည်းပဲရသလားဆိုတော့မရချအောင်ပါရမီတက်ခံကနေတော့ကျင့်ရင်းမှပဲပြန်တော်မူပြီးတော့နတ်ပြည်ရောက်သွားတယ်ဘိဓပရိသတ်တွက်ကြည့်သူအမြတ်ရသွားတာလားအရှုံးပေါ်သွားလားဘာရသွားလူပြည်ကနေနတ်ပြည်ရောက်တယ်ဆိုတော့တာမန်လူတွေအနေနဲ့ကြည့်လို့ရှိရင်တော့မြတ်တယ်ပေါ့သူလိုချင်တာဒီနတ်ပြည်ဌာနနတ်လောကရောက်ဖို့မဟုတ်ဘူးလိုချင်တာကမဉ္ဇဉ်ဖွဉ္ဇဉ်နိဗ္ဗာန်လိုချင်တာကမဉ္ဇဉ်ဖွဉ္ဇဉ်နိဗ္ဗာန်ကိုရချင်တယ်လိုချင်တယ်ရတာကနတ်စည်းစိမ်နတ်ချမ်းသာကဲအဲ့တော့သူ့အနေနဲ့ဘုန်းကြီးတို့ပြိတ္တကြီးရှုံးလားမြတ်လားရှုံးတယ်မြတ်မရအောင်ဘယ်လောက်ထိစိတ်ကဆွဲလဲဆိုတော့နတ်ပြည်ရောက်တော်လေပဲနတ်သားဖြစ်နေမှသူ့ကိုယ်သူမသိဘူးဆက်ပြီးတော့ပဲတရားကျင့်ညလာချပြီးတော့အဲ့ဒါသူ့ဗိမာန်မှာဘဝပြောင်းသွားပြီခန္ဓာလေးပြောင်းသွားပြီအသွင်လေးပြောင်းသွားပြီယဟန်ဘဝကနေနတ်သားနေတာလည်းပဲကြောင်းမှမဟုတ်တော့နတ်ဗိမာန်မှာ
နားမှာလည်းပဲနတ်သမီးတွေကဝိုင်းနေခြံရံနေပြိတ္တတရားရှိသူစိတ်ထဲမှာတရားဆွဲဆွဲမြဲမြဲရှိနေတော့သူ့ကိုယ်သူယဟန်မဲ့သူမှတ်ထင်နေသည်သမဏတင်ညာမပြောက်ဘူးလက်ပြည်ရောက်လို့ရောက်သွားမှန်းတော့မှဘုန်းကြီးတို့ပြိတ္တသိလားမသိဘူးဘာလို့ဆွဲနေတာတရားဆွဲနေတာတရားဓမ္မကိုဆွဲဆွဲလန်းလန်းပြင်းပြင်းထန်ထန်နဲ့ကြင့်နေတာအဲ့တော့နတ်သမီးတွေကကြည့်တယ်အော်ဒီနတ်သားတော်ဖြစ်ဘုန်းကြီးဘွားကလာတဲ့နတ်သားပဲဖြစ်မယ်ပေါ့နတ်ပြည်အနေနဲ့မြင်တဲ့ခါကျတော့တမျိုးဖြစ်တယ်ညသောအဖြစ်နတ်ပြည်ရောက်လို့ရှိရင်ပျော်ကြရွှင်ကြစည်းစိမ်ချမ်းသာတွေခံစားကြတာပဲများတယ်ကိုဒီနတ်သားကစည်းစိမ်ချမ်းသာခံစားနေလားတရားကျင့်တယ်တူလားသူများနဲ့တူယောဂီတွေအိမ်ပြန်သွားတဲ့အခါမှာလည်းကြည်ပေါ့အိမ်ပြန်ရောက်သွားပြီဆိုလို့ရှိရင်တရားဆက်ကျင့်နေလားအိမ်လုပ်တွေလုပ်တယ်ဟောသူတရားများဆက်ကျင့်နေမလားစိတ်ကစွဲလားမစွဲဘူးလားကျောင်းမှာပဲထားခဲ့ဟုတ်လားခုနသားကနတ်ပြည်ရောက်တာတောင်မှမမေ့ဘူးတရားကိုဆက်ကျင့်နေတော့အဲ့ဒါကိုကဲခတ်ပြီးတော့ဘုန်းကြီးတို့ရှေးဆရာတော်များမှတ်ချက်ချပြောတဲ့စကားတစ်ခွန်းရှိတယ်ပေါ့ဆိုကြည့်ဒါနသီလနဝစွမ်းတာနတ်ပြည်ရောက်ကပြောကြမိကဒါနသီလနဝစွမ်းတာနတ်ပြည်ရောက်ကပြောကြမိကဘာဝနာပွားရောင်ညာနတ်ရွာဘာဝနာပွားရောင်ညာနတ်ရွာလွန်ကြီးငွေရလေးမဖို့သာဒါနသီလနဝစွမ်းတာနတ်ပြည်ရောက်ကပြောကြမိကဘုန်းကြီးတို့နတ်ပြည်ရောက်တဲ့အကြောင်းတွေထဲမှာဒါနကြောင့်လေနတ်ပြည်ရောက်တာရှိတယ်သီလကြောင့်လေနတ်ပြည်ရောက်တာရှိတယ်ဘာဝနာကြောင့်လေနတ်ပြည်ရောက်သွားတာရှိတယ်ကုသမဏနတ်သားပေါ့ယဟန်ဘွားကနေပြီးတော့နတ်ပြည်ရောက်သွားတယ်သူဒါနသီလကြောင့်ရောက်တာလားဘာဝနာကြောင့်ရောက်တာဒါနသီလနဝစွမ်းတာနတ်ပြည်ရောက်ကပြောကြမိကဒါနအစွမ်းသီလအစွမ်းနဲ့ရောက်သွားတဲ့သူတွေကနတ်ပြည်ရောက်ရင်ပျော်ရွှင်မိနေကြတယ်စည်းစိမ်ချမ်းသာတွေကသိတ်ကိုကောင်းတယ်သိတ်ကိုဆွဲလန်းနှစ်သက်တက်မဲ့ဖို့ကောင်းတယ်နေရာထိုင်ခင်းကအစစားတော့ကအစနော်ဒီနာရှိနေတဲ့တွေ့နေမြင်နေရတဲ့သူတွေကအစပေါ့စားတာလည်းပဲလူဘဝတော်ကအစားစားနဲ့နတ်သုဒ္ဓနဲ့တခြားစီပဲနေရတာလည်းပဲအခုလူပုံဌာနလူလောကမှာအကောင်းဆုံးဆောက်ဥဆိုတာဒီဘုန်းကြီးတို့နတ်ဗိမာန်နဲ့ရှင်းလိုက်လို့ရှိရင်နှိုင်းလို့တော့မရလူလောကမှာဝတ်ကြတဲ့ဝတ်စားအကောင်းဆုံးဆိုတာဒီတဲ့နတ်ဝတ်တန်စာဒွါရယာတွေနဲ့ရှင်းကြည့်လိုက်လို့ရှိရင်မှိမှိန်သွားတယ်လူပြည်မှာရှိတဲ့ချောလှသဘောကျစရာတွေဆိုတာကလည်းပဲနတ်သားနတ်သမီးတွေနဲ့ရှင်းလိုက်လို့ရှိရင်တခြားစီကိုဖြစ်သွားတယ်အဲ့ဒီကာမဂုဏ်အာယုန်တွေနဲ့တွေ့ကြုံကြတဲ့အချိန်ခါမှာဒါနအစွမ်းသီလအစွမ်းနဲ့ရောက်တဲ့သူတွေကတရားမေ့သွားတယ်။ဗာမေ့သွားစည်းစိမ်နဲ့ပျော်သွားလို့ကာမဂုဏ်နဲ့ပျော်သွားလို့တတိထားပေါ့ကာမဂုဏ်နဲ့ပျော်တယ်စည်းစိမ်ချမ်းသာနဲ့ပျော်တယ်ဆိုရင်ဗာမေ့သွားဒါနသီလနဝစွမ်းတာနတ်ပြည်ရောက်ကပြောကြမိကဘာဝနာပွားရောင်ညာနတ်ရွာဘာဝနာပွားလို့နတ်ပြည်ဌာနနလောကကိုရောက်ကြတဲ့သူတွေသည်လွန်ကြီးငွေ
Yali Mepuda. Adi season chanda rigo, Bawana, Swane, Yaude Duriga, Ningwe Pionilla, Ningwe Nila Ningwe Tabana Nadalebe, Didima Hoa, Nadamidia Nadamandi Yamwa, Mumio Pombo, the Beja, Atam Beja. Mumio Lodama, Adam Yalong Quincy, on Anabi Young Navy. Yaham hold up Hala Shun Yi, Shun Wabi Alugin Lot Jenida, the Dinis, Nasi, Chana, Lugin Lot, Jenam Hobu, Menyan Punyango, Yajin Jena, Kunga, Miamaya Vene, Shun Trabi, say Macam Fiat, Yingway. This is the Chana Rigo, Kanza Nime, Donzang Nime, Yimu Mayo Nime, so Yangadi, Bejabu Dali, Shide Kakamagune me, Bedwama. Kadi Swan Kongwavi, Shin Kongwavi solution, me needed to the Bejama, look, tea needed, not answer. Kamangada, Pi Luane, Nasavia Tamago, Joanna Ane, Yaula. Yasabiashi Goramia Leti Hari Tamana Nadaro, Kamagonigo, say yet, Yomo Ningwe Bira, Yaulabi. Katu Chile Dolebe, Point of Data Ye. Tutu Hobo, Tiam, Yasapianga Tilado, Tamadido Hosia, Lo Omala, Lo, Point of Data, Twitchy, Lodela. I lord Kube Nabi Yaude, do Yahamboaga, Saudi Lade, Tila. What young one of a she, could not be Yaude Chinkama, do Tiladi, Gojen Diadi, County don't she did. Kilidari, Gimwini, the Soratila Lebe, Longjoni. Tamadi Beka, Gilayano Lebe, Homatea, Shumat, Nide. Nepamyaza le Luwaronga, Sozamia Shumat Wari, Juju Sanza Shumat Wari. Nabi Yodo Leve, Juza Select, Shumat needed Rajamolo, Tamadika le, Yizone. Pave Lunira. Yinya, Pawanabo. Juza Chino Leve, Tiamiade, Jong Yindi, Tuma, Tiayade, Jong Upa Natia. Ane Nilo. Tani Yoma Sologian for Indo, Nyam Milolo, Yoamebo. Pamamida. Namajuza Aula. Swango Juzari. Yimanja Lemataula. Tade Yiman Biro. Jajazine Jin. Tama di Dinya Manyam Ponyango, Yan Nine Laude, Can you nine Laude, Nyan Swanyi, Toma. Mapizo Todo Lubuama Mapizo no lebe Nabi Yaude Chingama Tuye Nyan Yi Nyan Duidi Pizo no Habi Oma Abjepoino Lubuanonga Duiheipo Duiheipo di Balaupe Ato do lebe Dibuama Manyan Punyango Mayana Nita Lubuama Balau Joza Balau Ato, Duihei Pogo Gani, Dihei Pogo Piao, Low Yulo Mayao. Yamamida do me on Baloma, Lobilo Meow, a swango Joza, Swango Ato, Pejama, Piauno, Pawa, Piauma, Piauno. Lubuadonga, Yamamiu, Nabi Yaudo, Yamidoabi. Adima Dudago Payashin Kolamyajidi, Wipatanatia, Tetago, Daya Hobby Uzugo Nama Domego Abia Nama Tadita Uzugo Nama Domego to Nibando Tuare Kayilandi Uzugo Nama Alondia, Shautan Lababi. Tenatare Say boomane, say yamane. Togo the point of Reda is say let yanade, say let pune.
ဘာလို့စိတ်ပြတ်တာတုံးလိုချင်တာကတခြားရတာတခြားပေါ့လိုချင်တဲ့မညာဖွညာမရဘဲနဲ့နတ်စည်းစိမ်ကိုရနေတော့စိတ်ပြတ်နေနော်စိတ်ထဲမှာမချမ်းမသာဖြစ်နေဒေနသာသင်သည်စိတ်ပူမနေပါနဲ့စိတ်ပြတ်မနေပါနဲ့ငါသည်ယံဘဝမှာနှစ်ပေါင်းများစွာတရားဓမ္မကျင့်ကြံအားထုတ်နေတယ်ဘဝတစ်လျှောက်လုံးမှာကြိုးစားအားထုတ်တယ်သူ့ဘဝသက်တမ်းရှိသလောက်မှာအိတ်ချိန်တောင်မှတနေ့4 နာရီလောက်ပဲထားပြီးတော့အချိန်ပြည့်နှစ်မြုပ်ကျင့်ကြံတော်လေးပဲရခဲ့လားမရခဲ့တော့သူကရမရပါမလားရမရပါမလားဆိုပြီးတော့သူ့ကိုယ်သူအားငယ်ပြီးတော့စိတ်ပူနေတယ်ပေါ့ဒါကိုဘုရားရှင်ကအားပေးနှစ်သိမ့်တယ်ဥဇုကောနာမသောမေကောအဘယနာမသာတိတာသောမေကောထိုနိဗ္ဗာန်သို့သွားတဲ့ခရီးလမ်းသည်ဥဇုကောအလွန်တရာဖြောက်တန်းလှပါပေ၏ဆိုကြည့်နိဗ္ဗာန်သို့မြန်ခရီးလမ်းဖြောက်တန်းနေလေသည်နိဗ္ဗာန်သို့မြန်ခရီးလမ်းဖြောက်တန်းနေလေသည်နိဗ္ဗာန်သို့မြန်ခရီးလမ်းဖြောက်တန်းနေလေသည်နိဗ္ဗာန်ကိုသွားတဲ့ခရီးလမ်းကြောင်းသည်အမတန်မှဖြောက်တန်းပါလေဘုန်းကြီးတို့နိဗ္ဗာန်လမ်းနဲ့တန်တရားလမ်းနှစ်ခုရှင်ကြည့်လိုက်တော့မှသိတာသွားတယ်တန်တရားလမ်းကကိုယ်ကောက်တဲ့လမ်းနိဗ္ဗာန်လမ်းကဖြောက်တန်းတဲ့လမ်းနော်တန်တရားလမ်းဆိုတာနှိမ့်လိုက်မြင်လိုက်တက်လိုက်ကြားလိုက်ချမ်းသာတဲ့ဘဝရဆင်းရဲတဲ့ဘဝရအဆင်းမြင့်တဲ့ဘဝရလိုက်ဆင်းနှိမ့်တဲ့ဘဝရလိုက်လူဖြစ်လိုက်နတ်ဖြစ်လိုက်တိရစ္ဆာန်ဖြစ်လိုက်ပြမဖြစ်လိုက်နဲ့မျိုးမျိုးဖုံဖုံကျင်လေပြီးတော့သွားနေရတယ်ဆိုတော့လမ်းဖြောက်လားလမ်းကောက်လားလမ်းကောက်တောင်ဝလမ်းသွားတယ်လို့ပေါ့တောင်တက်လမ်းတို့တောင်ဝလမ်းတို့မှာဆိုလို့ရှိရင်ကြွေပန်းပြီးတော့အပေါ်ရောက်အောင်သွားနေရတယ်ဒီတောင်ကြီးတစ်လုံးကျော်ဖို့ဆိုလို့ရှိရင်ထပ်ထပ်ကြွေပန်းနေရတယ်ဒါမဖြောင့်ပြူမြေပြန့်မှာသွားတဲ့လမ်းကဘုန်းကြီးတို့ကြိုက်တယ်လို့တက်တက်မတ်မတ်တန်းတန်းမတ်မတ်ဖြောက်ဖြောက်တန်းတန်းသွားလို့မရဘူးလားနော်တန်တရားလမ်းကကြွေကောက်တဲ့လမ်းနိဗ္ဗာန်လမ်းကဖြောက်တန်းတဲ့လမ်းတန်တရားလမ်းမှာလမ်းမွာတွေအများကြီးရှိတယ်နိဗ္ဗာန်လမ်းကတလမ်းပဲရှိတယ်ကဲတန်တရားလမ်းကဘုန်းကြီးတို့လူဘဝသွားခြင်းလည်းရတယ်နတ်ဘဝသွားခြင်းလည်းရတယ်ဗြဟ္မာဘဝသွားလည်းရတယ်တိရစ္ဆာန်ဘက်ကိုလှည့်လည်းရတယ်ပိဋ္ဌာဘက်ကိုကြွေသွားလည်းမရဘူးလားလမ်းမွာတွေဘာဖြစ်တော့များတယ်မျက်စိလေစရာတွေများတယ်နိဗ္ဗာန်ကိုသွားနေတဲ့လမ်းသည်ဘယ်နှလမ်းရှိတလမ်းပဲရှိမဂ္ဂင်လမ်းတလမ်းသာလင်းရှိတဲ့သောမက်ကောထုံမဂ္ဂင်လမ်းသည်နိဗ္ဗာန်လမ်းသည်ဖြောက်တန်းနေတဲ့လမ်းမှာမဂ္ဂင်၈ပါးအကျင့်တရားမှတပါးတခြားနီးလမ်းတွေနဲ့ဘုန်းကြီးတို့နိဗ္ဗာန်ရောက်အောင်သွားမယ်လို့စိတ်ကူးလို့တော့မရဘူးစဉ်းစားလို့တော့မရဘူးရှာဖွေလို့လည်းမရနိုင်ဘူးတခြားလမ်းနဲ့သွားလို့ရလားတလမ်းပဲဘုရားရှင်ကိုယ်တော်မြတ်ကြီးလျှောက်သွားတာလည်းပဲဒီလမ်းပဲပိစိကဗုဒ္ဓရှင်မြတ်တွေလျှောက်သွားတာလေဒီလမ်းပဲယဟန္တာရှင်မြတ်တွေကိုရှိရကျွတ်တန်းဝင်သွားတဲ့သူတွေသွားကြတာလေဒီလမ်းပဲကိုသွားရမှာကလည်းပဲအဆန်းထွင်ပြီးတော့သွားရမှာလားဒီလမ်းပဲသွားမှာအဲ့တော့လမ်းကောက်လားလမ်းဖြောက်လားနော်မျက်စိလဲရမယ့်လမ်းလားရှင်းနေတဲ့လမ်းလားရှင်းနေတဲ့လမ်းဥဇုကောနာမသောမေကောအဘယနာမသာတိတာဒီလမ်းသည်တဲ့မကင်ပြည့်သ
သွားနေတဲ့လမ်းသည်နိဗ္ဗာန်လမ်းသည်အဘယနာမဘေးကင်းနေတဲ့လမ်းပါပဲဆိုမဂ္ဂင်ဖြစ်ဆံပြည်နိဗ္ဗာန်ဘေးရန်ကင်းစင်သည်မဂ္ဂင်ဖြစ်ဆံပြည်နိဗ္ဗာန်ဘေးရန်ကင်းစင်သည်မဂ္ဂင်ဖြစ်ဆံပြည်နိဗ္ဗာန်ဘေးရန်ကင်းစင်သည်မဂ္ဂင်ရင်ဖြစ်ဖြစ်သွားနေရတဲ့လမ်းကြောင်းမှာဘေးကင်းရန်ကင်းအန္တရာယ်ကင်းတဲ့နိဗ္ဗာန်လမ်းသည်ဘေးကင်းတဲ့လမ်းဟုတ်ပြီလားတန်တရားလမ်းကဘေးကင်းတဲ့လမ်းလားဘေးရန်များတဲ့လမ်းလားတော့ကြောက်နေရလမ်းနေရတာသည်ဘယ်လမ်းလဲကဲတန်တရားလမ်းတွားတဲ့သူတွေတထိတ်ထိတ်တလန်းလန်းနဲ့စိုးရိမ်ပြီးတော့ပူပန်ပြီးတော့သွားနေရဘယ်များရောက်မလဲဘာများဖြစ်မလဲနောက်ခုနေတော့ဟုတ်သားနောက်တော့ဝါကြလို့ရှိရင်ငါဘလို့များနေမလဲငရဲများကြမလားတိရစ္ဆာန်များဖြစ်မလားပိဋ္ဌာဘဝများရောက်မလားလို့စိုးရိမ်ပူပန်နေရတဲ့လမ်းသည်တန်တရားလမ်းနိဗ္ဗာန်လမ်းမှာအဲ့လိုလမ်းသွားနေကြမှာပူစရာလိုလားပူပင်ဒုက္ခတွေတော့ငြိမ်းစေတဲ့လမ်းမဂ္ဂင်ဖြစ်ဆံပြည်နိဗ္ဗာန်ဘေးရန်ကင်းစင်သည်မဂ္ဂင်လမ်းနဲ့သာဘုန်းကြီးတို့မဂ္ဂင်ရင်ကြီးနဲ့သာဖြောက်ဖြောက်တန်းတန်းသွားမယ်ဆိုရင်ဘေးရန်အန္တရာယ်ဘာမှမရှိတဲ့လမ်းမှာဘာမှကိုပူစရာမရှိဘူးတဲ့။အိုဘေးလည်းမရှိနာဘေးလည်းမရှိသေဘေးလည်းပဲမရှိတာသည်ဘယ်လမ်းလဲနိဗ္ဗာန်လမ်း။အိုဘေးနာဘေးသေဘေးတွေရှိနေတာကတန်တရားလမ်းတူရဲ့လားတူဘူးဘုန်းကြီးတို့အခုလှုပ်တာချင်းတူတူပေါ့အခုတရားလှုပ်တာနဲ့တခြားလှုပ်တွေလှုပ်နေတာနဲ့တူလားကဲတခြားလှုပ်တွေလှုပ်နေတဲ့အချိန်ကမှဘေးရန်အန္တရာယ်တွေမရှိနိုင်ဘူးလားကဲစိုးရင်ကြောင်းကြစရာတွေမရှိဘူးလားစိတ်ထဲမှာပူပန်နေရတာတွေရောမရှိဘူးလားခုတရားလှုပ်နေတော့ဘေးရန်လည်းမရှိဘူးစိုးရင်စရာလည်းမရှိဘူးကြောက်ရွံ့စရာလည်းမရှိဘူးဟုတ်ပြီလားလှုပ်ခြင်းတူနေပေမဲ့လို့လုံနေရတာချင်းတူပေမဲ့လို့ဒီလိုပဲနေဒီလိုစားဒီလိုသွားတာချင်းတူပင်တူတော့လေနေထိုင်ရတဲ့အခြေအနေခံစားရတဲ့အခြေအနေတူရဲ့လားအဲ့ဒီလိုပဲပေါ့တန်တရားလမ်းနဲ့နိဗ္ဗာန်လမ်းကွာခြင်းတိုင်းကွာတယ်အဘိယနာမတတိတာနိဗ္ဗာန်ဆိုတဲ့ယတ္တိတကိုမကင်ရင်ပြည့်ပြည့်ဆံဃာသွားနေတဲ့ချိန်ခါမှာဘေးကင်းရန်ကင်းအန္တရာယ်ကင်းနေယထောအကုဇကောနာမဓမ္မစကေဟိတံယုတောဘုရားမြတ်စွာသမ္မနာနတ်သားကိုနိဗ္ဗာန်သွားတတ်ဖို့အတွက်ကိုလမ်းပြနေတာလမ်းပေးနေတာပဲတင်နသားတဲ့နိဗ္ဗာန်ကိုသွားတဲ့အချိန်ကမှသင်စီးသွားတဲ့မဂ္ဂင်ယင်ကြီးသည်မဂ္ဂင်ဆိုတဲ့ယင်မြန်ကြီးသည်အတံပလံမဆူညံတဲ့ယင်ကြီးပါဆိုနိဗ္ဗာန်သို့ဆံမယင်ပြန်အတံမမြည်ပြီနိဗ္ဗာန်သို့ဆံမယင်ပြန်အတံမမြည်သည်နိဗ္ဗာန်သို့ဆံမယင်ပြန်အတံမမြည်သည်ဘုန်းကြီးတို့ဒီလောကမှာဘေးရင်ပဲဖြစ်ဖြစ်အတံပလံဆူညံမှုတွေရှိတယ်တံပလံဆူညံမှုကင်းတဲ့ယင်ကမဂ္ဂင်ယင်တစ်မျိုးသာလျှင်ရှိတယ်ဟုတ်ပြီလားကဲခုကားတွေယထာတွေပေါ့လေရင်တွေပေါ့ဘယ်လောက်ပဲကောင်းတယ်ပြောပြောအတန်တိတ်သွားလို့ရလားအတန်တော့ရှိတာပဲနော်ရင်ကောင်းရင်ကောင်းသလိုရင်ကောင်းတဲ့ရင်ညံ့ဘုန်းကြီးတို့ခွဲကြည့်ပေါ့ကားကောင်းတဲ့ကားညံ့ခွဲကြည့်အတန်ဆူတဲ့ကားအတန်ကြီးတဲ့ကားအကောင်းလားညံ့လား
nó lì yên lại đi đây mà bỏ tâm gì đấy lì yên tâm su đấy lì yên rồi cao là nhẹ là bây giờ mấy chị tâm vào lần su nhà mu này cao này lộ tìm mặt chưa ạ mấy cái gì miền gì đi đấy tâm vào lần su nhà mu lâu qua mới chỉ đấy yên mà cứ cho cái đấy ba yên si cái mấy cái yên si rồi tập phong môn từ đây này su nhà nào chỉ là ba đàn thôi phá ná mà thuê bù tích xị nó cái cô lù bao nhiêu rồi bỏ tiền thì tiêu tự xí này là về su đại nhà này xị là cái cá tiêu tự xí giờ thà tiêu tự xí là xí chỉ đi thế mà nó là mà khăn này mà hậu nó mấy gì biển gì cả ắt ta mà mì bù là tây tha mày cô xí để mấy gì biển đi xem miên đấy yên ta mi đấy yên là ta mà mi đấy yên là cái ta mà mi đấy yên xí mày số bây giờ bao nhiêu quá ta mi này lúc gì hậu là nó cho cái gì tết xây nhìn tết xí ba lúc cho này là thì mấy yên biển xí lo giàu cho này là về mấy yên biển à ta mà lần suy nghĩ đấy tôi lắc hàng là tôi đấy ta mà mi bu xí đấy tôi là ta mi lo giàu là mà giàu buตัวเลยลาတဲ့ခါနေတဲ့ထိုင်တဲ့ခါစားတဲ့တောက်တဲ့ခါဘယ်နေရာပဲဖြစ်ဖြစ်ပေါ့တမမီအောင်တတိထားဆူညံမှုမရှိအောင်လေ့ကျင့်ရနိဗ္ဗာန်သို့သွားနေတဲ့မကင်ရင်မြန်ကြီးသည်တိတ်ကိုညံ့ညောတဲ့ရင်ပါကဲဆက်ကောင်းလို့လားမကောင်းလို့လားဆက်မကောင်းတဲ့ရင်တွေဆိုတဖုံးဖုံးတိုင်းနဲ့မညံ့ညောဘူးနော်ကိုမကင်ရင်ကညံ့ညောတယ်တမလန်လည်းမရှိဘူးစုညာမှုလည်းမရှိဘူးတုံခါမှုလည်းမရှိဘူးလှုပ်ရှားမှုလည်းမရှိဘူးနောက်ဆုံးစီးလို့စီးနေမှတော့မသိဘူးရောက်လို့ရောက်နေမှတော့မသိဘူးလမ်းကောင်းလို့လားမကောင်းလို့လားဘာလမ်းလဲမကင်လမ်းအကောင်းဆုံးလမ်းသည်မကင်လမ်းစူးညောက်ကလုတ်တွေကင်းတဲ့လမ်းသည်မကင်လမ်းဘေးရန်အန္တရာယ်တွေကင်းတဲ့လမ်းသည်မကင်လမ်းဟိုမှာပူပန်တုံလှုပ်ကြောက်ရွံ့နေတဲ့နတ်သားစိတ်တည်ငြိမ်သွားအောင်အေးငြိမ်သွားအောင်မြတ်စွာဘုရားအပိစကားပြောနေတယ်လို့သဘောထားပေါ့မတုံလှုပ်နေတဲ့ထိတ်လန့်နေသူမလို့ကျင်နာကြီးတွေသူရနေတဲ့သူ့နာကတ်လာတဲ့နတ်သမီးတွေကိုလည်းသစေတရေလို့ကိုသူမြင်နေတယ်သူမှရှိနေတဲ့စည်းစိမ်ချမ်းသာဒါကိုလေးပဲကြောက်เสียလန့်เสียလို့နော်သူတွေးနေကာမဂုဏ်တွေကိုနှစ်သက်နေတာလားကြောက်လန့်နေတာလားကြောက်เสียလေးပဲတကယ်မကောင်းလားဒီကာမဂုဏ်တွေနှစ်သက်တဲ့အတွက်ကြောင့်မို့လို့ဒုက္ခရောက်ပြီးပြီဒုက္ခရောက်နေကြဒါနှစ်သက်နေလို့ရှိရင်ငါဒုက္ခရောက်အောင်မှာပဲလို့နဲ့နဲတွေးတော်သိမြင်နေတဲ့နတ်သားကာမဂုဏ်နဲ့ပြောနိုင်သေးလားနေကိုမနေနိုင်ဘူးတော့ပထမသူမသိလို့သာဟိုမှာတရားမှတ်ပြီးတော့သုဘိမာမှာရှိတယ်နတ်သမီးတွေအတန်ပေးတော့မှဟာငါယဟန်မဟုတ်တော့ပါလားငါနတ်သားဖြစ်နေပြီလို့သိတာနဲ့တပြိုင်နက်အပြည့်အလွှာမြတ်စွာဘုရားထံကိုသွားတဲ့နတ်သားကစိတ်ထဲမှာထိတ်လန့်မှုတုန်လှုပ်မှုကြောက်ရွံ့မှုတွေအပြည့်နဲ့သွားတယ်ဒါကိုမြတ်စွာဘုရားအားပေးတယ်အဲ့လိုထိတ်လန့်တုန်လှုပ်မငြိမ်မသက်ဖြစ်နေလို့ရှိရင်မကင်ရင်ကြီးစီးလို့မရနိုင်ဘူးကဲစိတ်မတည်ငြိမ်တဲ့ပုဂ္ဂိုလ်တွေဘုန်းကြီးတို့ပြိဿကြီးမကင်ရင်စီးလို့ရမလားငြိမ်ငြိမ်လေးစီးမှရောက်မှာနော်ဘယ်လိုစီးရမှာလူလည်းငြိမ်ရမယ်စိတ်လည်းငြိမ်ရအဲလူကလှုပ်ခါရမ်းပြီးတော့မငြိမ်သက်ရင်လည်းပဲရဖို့စီးဖို့မလွယ်ဘူးရင်ပေါ်ကကျသွားမှာစိတ်ကမငြိမ်မသက်ဖြစ်နေတယ်လှုပ်ရှားနေတယ်ဆိုရင်လည်းပဲဒီရင်ပေါ်မှာရပ်တည်လို့ရမလားလိုက်ပါသွားလို့ရမလားငြိမ်ရမယ်ဆိုတာအတ္တမလန်ဆူညာမှုငြိမ်ယုံတယ်မကဘူးကိုယ်လည်းငြိမ်စိတ်လည်းငြိမ်ဘယ်နှမျိုးငြိမ်နှမျိုးလုံးငြိမ်ရကိုယ်မူရာအပြည့်လည်းပဲငြိမ်သက်နေရမယ်စိတ်အမူအရာစိတ်ကြံစီလည်း
nhìn tất nè mê Tao với nó đặc hạt lý miá xoa miá xin cô là miá gì Tân tình tất đi ya lục tâu mạng Nhìn tất đế In tất đi bà xí ạ In tất đi nhìn tất đế sổ là miá xí Nà khóng lìa cô xích Á lông đi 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 nhìn chết này đệ Nì thả xí ạ Miá xí nà khóng lìa cô xích đi Lô bà bếp cô lại đoá yên lệ Mà nhìn đâu Đó ra về bà đoá nhìn lệ Mà nhìn đâu bố mô khát loa mô đoá nhìn lệ Mà nhìn đâu Nhìn thấy nà ạ Nhìn bà lâu thà Nó lúc khá này thì số lúc chị Bố ý đồ lúc này ạ Này bây giờ nhìn lúc chị Thì đánh lúc thà là thấy ạ Cái thấy nà để chốc thà đi Khá này để nhìn bà cá bò mà Bà đông khá này để Lúc chá này để nhìn bà đoá để khá mà Cô mà dạy ông mà lấy ông bà lâu thà Thấy nà để cài nà Từ lúc mất là Cái á ra ổ biểu lại thà về Thế nào ta để tổng lòng mù để mà xí thế này Cháu yêu mù để mà xí thế này Tổng lòng mù cháu yêu mù để này Tên đi chính trả á trâu lộ mà ya này mù tên xí mẹ nhìn gì đi Nhìn tất đệ nhìn nhí bà Uzu có nà mà tố mẹ có Á bì ya nà mà ta đi ta Yá thô á gu sa có nà mà Dhamma sắc kỳ hì tăng yu đô Dhamma sắc kỳ hì tăng yu đô So cô say nà bà Mẹ yá thà Xem nhá đà thà đi Cô say nà bà Mẹ yá thà Xem nhá đà thà đi Cô say nà bà Mẹ yá thà Xem nhá đà thà đi Nấy bà ngô ưu tì toa nê đệ mẹ kinh nhìn gì mà Cô say nà bà đi Sẽ nè tù bà đê Dhamma sắc kỳ hì tăng yu đô Sẽ nà lâu Bà sẽ nè bà sẽ Cô nè say Cô say nà bà đi mẹ yá thà yé Sẽ đi bà bê Cái ấy rồi bố yên đồ sẽ có mà Yên ạ Khấy tuyển mẹ bó Sẽ mà có ông sổ lô xuyên toa lô yạm là Cái sẽ chú yuen này để sổ lô xuyên toa lô yạm là Cô nè sinh nà khu cô tê tê cha cha Châu thấy này à mẹ Biu biên thá à mẹ Cao mô này à mẹ Cô sổ đệ yêu tìa cô lê về cao cao mô mô Siêu miên tông tát đá à mẹ Say so that Sako Lebe Tiri Chaja Nine Nine Go Tay Chok Kain Due Naya Me Nine Lo Maya Uno Panaba Go Ne Say Go Say Naba Mayatha Semya Tata Di Cái ấy là cô này xây này Dấu nè nàng lộ Thaka Siêu mạnh này là đi Đi sẽ chi giác này là toa này là Dấu này siêu này sẽ chi bà chuyện này đâu Bê toa này là Bê kia này là bê mê kia này là Anh đi xí này là anh đi kia này là Bà này toa mà đâu Mê kia Yên này Cái mê kia yên mà Đi cả chân nà khu Để mà xét sổ ra đi Vô yên đồ yên đồ khu mà Ở đây bêဟုတ်ပြီလားကားဖြစ်ဖြစ်ယထာဖြစ်ဖြစ်သင်္ဘောဖြစ်ဖြစ်လေယာဉ်ဖြစ်ဖြစ်ဘလို့ယာဉ်မျိုးပဲဖြစ်ဖြစ်စက်မကောင်းရင်ဘာမှလုပ်လို့မရဘူးစက်ကပြက်နေတယ်ဆိုလို့ရှိရင်တလက်မတော့မရွေ့တော့ယုတ်ဓမ္မနန္ဒမတွေကိုအဆက်မပြတ်ရှုမှတ်နေခြင်းသည်အရှိန်ပြင်းပြင်းခရီးသွားနေတာနဲ့တူတယ်ခရီးရောက်နေတာနဲ့တူတယ်ဇက်တိုက်ရှုလေလေဒီမက္ခင်ရင်ကြီးအရှိန်ရလေလေပေါ့ကဲမရှုတော့ဘူးဆိုတာနဲ့ဘုန်းကြီးတို့ဖွက်ချက်နဲ့ထိုးရသွားမှာပဲဟုတ်ဘူးလားကဲမရှုနိုင်တဲ့အချိန်ခါမရှုတော့ဘူးဆိုတာနဲ့ယင်ကြီးသွားလို့ရသေးလားရှုတဲ့လက်မရှုတဲ့လက်ဆိုရင်ကယင်ကြီးစီဘုန်းကြီးတို့တန်တမတ်မတ်နဲ့သွားနိုင်သေးလားတခါတလေမှာကားစီးသွားတဲ့အခါမှာဆက်ကမကောင်းတော့နော်ထိုးသွားလိုက်ရပ်သွားလိုက်လှုပ်သွားလိုက်ရပ်သွားလိုက်ဆိုလို့ရှိရင်ခကြီးလည်းမတွင်ဘူးကားပေါ်လိုက်ရတဲ့လူလည်းမသက်သာအောင်ဒုက္ခလည်းများ
တလုံးမလားအဲ့တော့ဘာလို့ရမှာတော့အဆက်မပြတ်ရှုမှတ်နေရတင်နာသင်နေတဲ့ကိုယ်စိတ်နှစ်ပါးဆိုတဲ့ဇာများကိုကောင်းမွန်စွာထိမ့်ချုပ်မောင်းနှင်ပါသေချာကိုထိမ့်ချုပ်မောင်းနှင်ကသွားပါဟိရိတတအပ္ပလံဘောတတယတပရိဝရဏံဓမ္မဟံတာရတိပြုမိသမ္မာဒိဋ္ဌိပုရိဇဝောတင်နာသာတဲ့နိဗ္ဗာန်ကိုသင်သွားနိုင်ဖို့အတွက်သင်စီရမယ့်မဂ္ဂင်ယဉ်ကြီးသည်မဂ္ဂင်ယဉ်ကြီးမှာတဲ့မိယာဆိုတာရှိပါလေအမိရှိတယ်မဂ္ဂင်ယဉ်မှာပါမိတော့အရှက်နဲ့အကြောင်းဟိရိတတအပ္ပလံဘောဆိုရှက်ကြောင့်နှစ်ဖြာမယင်မှာမိယာမြည်လေသည်ရှက်ကြောင့်နှစ်ဖြာမယင်မှာမိယာမြည်လေသည်ရှက်ကြောင့်နှစ်ဖြာမယင်မှာမိယာမြည်လေသည်ရှက်နဲ့ကြောင့်ဟိရိနဲ့ပတ္တပရှက်တရားကြောင့်တရားနှစ်ပါးသည်တဲ့မဂ္ဂင်ယဉ်ကြီးရဲ့တရားမိယာပဲတရားမိယာမရှိရင်မဂ္ဂင်ယဉ်ကြီးဘုန်းကြီးတို့ပြိဿရေတီလို့ရပါမလားမရနိုင်ဘူးဘာဟုတ်တီမိတော့မဂ္ဂင်၈ပါးအကျင့်တရားကျင့်တဲ့သူတွေမှာဟိရိနဲ့ပတ္တပတရားကျင့်တဲ့သူတွေမှာအဓိကအမိပြုရမှာသည်ဘာနဲ့ပါတော့ရှက်နဲ့ကြောက်မကောင်းမှုကိုပြုဖို့လို့ရှက်တယ်မကောင်းမှုကိုပြုရမှာကြောက်တယ်အဲ့ဒါအဓိကသူ့မိရမယ်မကောင်းမှုကိုပြုဖို့ရှက်ကိုရှက်ရမယ်မကောင်းမှုကိုပြုဖို့အတွက်ကြောက်ကိုကြောက်ရကိုယ့်ကိုယ်ပြန်ပြီးတော့ဆင်ញင်နှလုံးသွင်းရမယ်ငါယောဂီပဲတရားကျင့်နေတဲ့သူပဲတရားအားထုတ်နေတဲ့သူပဲငါဒီလိုနေထိုင်မျိုးနေလို့မသိတော်ဘူးရှက်เสียဒီလိုနေထားမျိုးဒီလိုပြောဆိုမျိုးငါသုံးလုံးပြောဆိုလို့မသိတော်ဘူးရှက်เสียမကောင်းမှုတွေမဖြစ်အောင်လို့ရှက်တတ်ရမယ်ပေါ့ဟိရိတရားဩတ္တပတရားဆိုတာကကြောက်တယ်တကယ်လို့သာမကောင်းမှုကိုပြုလိုက်လို့ရှိရင်အဲ့ဒီမကောင်းမှုကြောင့်မကောင်းကျိုးတွေရလာမှာကိုကြောက်ရွံ့တုန်လှုပ်တာထိတ်လန့်တာသည်ဩတ္တပကဲမကောင်းတာလုပ်လို့ရှိရင်ဘာကျိုးရကောင်းကျိုးရမလားမကောင်းကျိုးရမကောင်းကျိုးရမှာကိုကြောက်လန့်တာကဩတ္တပဒီလိုလုပ်ရင်တော့ဒါဖြစ်မှာပဲအကုသိုလ်ပြုရင်တော့ငရဲကြမှာပဲအကုသိုလ်ပြုရင်တော့အပေကြမှာပဲလို့တုန်လှုပ်ကြောက်လန့်မှုရှိနေရရှက်လည်းမရှက်ဘူးကြောက်လည်းမကြောက်ဘူးဆိုလို့ရှိရင်အဲ့လူဘုန်းကြီးတော်ပြိဿကြီးတရားလုပ်လို့ရအောင်မလားရှက်ကြောက်မရှိဘူးဆိုလို့ရှိရင်လောကမှာလူတွေအဓိကလောကကိုထိမ့်သိမ်းပေးနေတာသည်အရှက်တရားနဲ့ကြောက်တရားလောကပါဠလောကကိုစောက်ရှောက်နေတဲ့တရားလို့တောင်မှဘုရားရှင်ကိုရောမြတ်ကြီးကသိမှတ်ပြုတယ်ဒီလောကမှာဒီလိုတည်နေကြတာသည်လူသားတွေဘုန်းကြီးတို့ကမ္ဘာလောကမှာဒီလိုတည်မြဲနေကြတာသည်ဘာနဲ့ဘာရှိနေလို့လဲကဲအရှက်နဲ့အကြောင်းနဲ့သာမရှိဘူးဆိုလို့ရှိရင်ဒီလောကကြီးတည်မှလားပျက်စီးသွားမှာတာမန်လောကမှာလည်းဒီတိုင်းပဲဘုန်းကြီးတို့တရားနေပေတရားလောကမှာလည်းပဲအရှက်အကြောင်းမရှိရင်တရားတွေပျက်စီးသွားတယ်နော်အကုသိုလ်ကိုပြုလို့ရှက်ရမှမသိမသိတော့တဲ့အနေထိုင်ပြောဆိုပြုမှုတွေလုံးနေပေမဲ့လို့ကိုယ့်အကိုရှက်ရမှမသိမသိတော်တာတွေရှိတယ်ကတရားလုံးနေတဲ့သူတရားကျင့်နေတဲ့သူတွေနဲ့မသိတော်တဲ့အနေထိုင်နဲ့ပြောဆိုတဲ့အကြံစီတွေမရှိဘူးလားကဲအဲ့ဒါတွေကိုဖြစ်နေတဲ့ချိန်ပြုနေတဲ့ချိန်ပြောနေတဲ့ချိန်ကြံစီနေတဲ့ချိန်ခါမှာရှက်တတ်တယ်ဆိုလို့ရှိရင်ထိမ့်သိမ့်လို့ရတယ်ပေါ့အာငါသ
lo ni lo ma phit bu lo sa lo ma phit bu lo twa lo ma phit bu lo shet yin ba phit do thinh thinh ni ma shet yin thinh thinh chok de so lo shi yin thinh thinh mu shi de ma chok de puat kwa thinh thinh mu ma shi no chok soda bo yi lo ho lu chok di lu chok de lo ma hot ba ho chok ma do ma kaung mu pyu ya ma ko chok wa ma kaung mu pyu yin ye a chu ya lat de ko hlan myin tha pi do ko chok wa da lo yin de lo phit la ma da lo yin de lo phit la ma lo de lo chu set de ya la ma de lo yai khat mu de phit la ma lo ko na le ti nyin pi do chok ne ya Dena tan de si twa me makin yatha ma shet taya chok taya 2 ပါးသည်တဲ့မိရပါပဲအဲ့ဒါကိုမိတဲ့သူ့အမိပြုတော်မှယထာကြီးသွားနိုင်လိမ့်မယ်ဟုတ်ပြီလားဘုန်းကြီးတို့ယထာကြီးပုံမှန်သွားနိုင်ဖို့အတွက်ဆိုလို့ရှိရင်တစ်ခါတစ်ခါပြန်သတိရပြန်သတိထားဟိရိနဲ့ပတ္တပတရားဟိရိတတအပါလံဘောတတယတပရိဝရဏံဆိုတတိတရားဟာမဲ့ရင်မှာမိုးကာမြည်လေသည်တတိတရားဟာမဲ့ရင်မှာမိုးကာမြည်လေသည်တတိတရားဟာမဲ့ရင်မှာမိုးကာမြည်လေသည်တတိတရားသည်မိမိတို့စီမဲမကင်ယင်ကြီးရဲ့အမိုးနဲ့အကာကဲအခုစီးနေတဲ့ယင်တွေမှာအမိုးလည်းမရှိဘူးအကာလည်းမရှိဘူးဆိုလို့ရှိရင်စီးရတာဆင်းရဲလားချမ်းသာလားနော်အရှင်ပြင်းပြင်းနဲ့သွားမဲ့ယင်တစ်ခုမှာအမိုးမရှိအကာမရှိဘူးဆိုလို့ရှိရင်စီးဖို့တော့လွယ်ပါမလားဘာလို့လဲအမိုးအကာကဲမိုးတွေပါတွေရွာတဲ့အခါနေတွေပါတွေပူတဲ့အခါလည်းပဲဒုက္ခမရောက်စေဖို့လေတွေပါတွေပြင်းထန်တဲ့အချိန်တော့ဒုက္ခမရောက်စေဖို့ဒီရင်မောကနေလွင့်စင်ကြာမသွားစေဖို့မဂ္ဂင်ရင်မောကနေပြီးတော့ပြုတ်ကျကြံရစ်မနေစေဖို့လိုအပ်နေတဲ့အမိုးကာဆိုတာသည်တတိတရားတတယတ္တပရိဝရဏံတတိဆိုတာတဲ့အမိုးကာပဲဘုန်းကြီးတို့တတိရှိနေရင်ဘာဖြစ်နေလုံကျုံနေမယ်ပေါ့တတိရှိရင်ဘာဖြစ်ကဲရှုမှတ်ရှိနေတယ်ဆိုလို့ရှိရင်လုံနေတာပဲမိုးလည်းပြည့်စုံတဲ့အကားလည်းပြည့်စုံနေတာပဲအရှုမှတ်မရှိဘူးတတိလွတ်နေပြီဆိုရင်မလုံကျုံတော့ဘူးတတိလွတ်တာနဲ့ဘုန်းကြီးတို့ပြိဿကြီးအကုသိုလ်ဝင်နေအကုသိုလ်ကစီလိုပေါက်ရှာတယ်ရေလိုပေါက်ရှာတယ်ပေါ့အပေါက်ရှိလို့ရှိရင်စီရရေတွေလိမ့်ဝင်လာမှာပဲအဲဒီလိုအပေါက်ကိုပိတ်ဆို့ထားတဲ့ယူပေါက်စိမ့်ပေါက်ထွက်ပေါက်ဝင်ပေါက်တွေအားလုံးကိုပိတ်ဆို့ပေးထားတာသည်ဘာတော့တတိယောဂီတွေကုသိုလ်တွေယူစိတ်မကြွသွားအောင်လေးပဲဗာနဲ့ပိတ်ထားနော်ပလိုင်းပေါင်းနဲ့ဖားကောက်သလိုဘုန်းကြီးတို့ဗမာစကားရှိတယ်တောက်တော့ကောက်နေတာပဲဖားတွေတကောင်မိတကောင်ပလိုင်းနဲ့ပြစ်ထည့်နေတာပဲဒါပလိုင်းရပါဖြစ်ရအောင်မလားဘလောက်ကောက်ကောက်ဘလောက်ထဲထဲဘာမှအဖတ်မတင်ဘူးဘာမှမကြံဘူးဘာမှအကျိုးမြတ်မရှိဘူးအဲ့လိုပဲတတိတာမရှိဘူးဆိုရင်ဘလောက်ကျင့်နေဘလောက်ပဲကြိုးစားတယ်လို့ပြောဘလို့ပဲဒုက္ခဆင်းရဲတွေခံအကျိုးရပါမပေါက်ရဘူးနော်မပေါက်အောင်ဗာနဲ့ပိတ်ထားဗာနဲ့မိုးတာတတိနဲ့မိုးတာတတိနဲ့ကာထားကဲစာဝတ်တစ်လုံးမှလည်းပဲဒီတိုင်းပေါ့မိုးတွေရွာမယ်နေတွေပူမယ်နှင်းတွေကြမယ်လေတွေတိုက်မယ်မြူတွေကြမယ်အမိုးကာလုံနေလို့ရှိရင်ကြောက်ရွံ့စရာတုန်လို့စရာမရှိဘူးချမ်းချမ်းသာသာတက်သာသာပဲနော်အဲ့တော့ဘုန်းကြီးတို့ခုဒီရင်မှလေးပဲအရေးကြီးတဲ့အစိတ်အပိုင်းပေါ့မကဘော်ဒီကြီးတာမရှိဘူးဆိုလို့ရှိရင်ဒီကားကြီးဘယ်လုံးမှစီးလို့မဖြစ်
moga body မပြည့်စုံလို့ရှိရင်လည်းပဲဒီယင်ကြီးသည်အင်္ဂါမစုံဘူးအင်္ဂါစုံလားကဲမိုးလည်းမရှိအကာလည်းမရှိတဲ့ယင်ကြီးနဲ့ဘုန်းကြီးတော်ပြိတ္တကြီးစီးကျင်လားစီးမယ်ဆိုရင်လည်းပဲအဲ့ဒီယင်ကအကောင်းလားအဆုပ်လားယင်စုပ်ကြီးပေါ့နော်ဘာမှအမိုးလည်းမရှိအကာလည်းမရှိဒီယင်ကြီးစီးသွားလို့ဘာမှစိတ်လည်းမရှိဘူးခရီးရအောင်လည်းမစီးနိုင်အဲ့တော့တတိတရားဆိုတာဘလောက်အရေးကြီးသလဲအဲ့ဒါလေးကြည့်ကိုယ်အတွက်ကအကွယ်လုံခြုံမှုကာကွယ်ကိုလည်းပေးတယ်လုံခြုံမှုကိုလည်းပေးတယ်ဘေးကင်းမှုကိုလည်းပေးတယ်ချမ်းသာခြင်းကိုလည်းပဲပေးတယ်ဆိုတာဒီပါတရားတတိတရားပဲတတရားတံပရိဝရဏမဂ္ဂင်ယင်ကြီးမှာတတိတရားသည်အမောကနဲ့တူတယ်အလွန်တရာအရေးပါတဲ့အစိပ်အပိုင်းအမိုးနဲ့အကာနဲ့ဆိုတာသည်တတိတရားပါကဲအဲ့တော့တတိပြန်ပြန်ထားတတိပြန်ပြန်ထားတတိမလွတ်စေနဲ့တတိမလွတ်စေနဲ့ကိုယ်နဲ့စိတ်ပေါ်မှာအမြဲတမ်းတတိရှိပါစေပြောတိုင်းဆိုတိုင်းသွားတိုင်းလာတိုင်းနေတိုင်းထိုင်တိုင်းမှာလည်းပဲတတိရှိနေပါစေထခါထခါတတိပေးရတာဘုန်းကြီးတို့ပြိတ္တရေလိုလို့လားမလိုလို့လားတတိပိုသွားတယ်ဆိုတာရှိလားနောက်ဝိရိယပိုသွားတယ်ဆိုတာရှိသေးတယ်တမာတိပိုသွားတယ်ဆိုတာဖြစ်သေးတယ်ပညာလွန်သွားတယ်ဆိုတာရှိအောင်မေတတိကပိုတယ်လွန်နေဆိုတာဘယ်တော့မှမရှိဘူးအမြဲတမ်းလိုအပ်နေတယ်တဲ့အမြဲတမ်းကိုလိုနေတယ်အမြဲတမ်းမဖြစ်နေတစ်ချက်လေးလွတ်သွားတာနဲ့ဘုန်းကြီးတို့တရားကပြတ်သွားပြီမဂ္ဂင်ရင်ကြီးဘော်ကနေလက်ကျကြံခဲ့ပြီတစ်ချက်လေးသတိမရှိတာနဲ့ကုသိုလ်တွေဆုံးယုတ်ကုန်ပြီအကုသိုလ်တွေဝင်ရောက်လာပြီသင်္နတာတဲ့ပင်စည်းမဲ့ရင်ကြီးကိုသင်ကိုယ်တိုင်ပြင်လိုက်ပါဓမ္မဟံတရတိဘူမိသမ္မာဒိဋ္ဌိပုရိသဝံသောဝိပဿနာမဲ့ရင်ဟာသွားရှာရှည်ပြေးမည်ဝိပဿနာမဲ့ရင်ဟာသွားရှာရှည်ပြေးမည်ဝိပဿနာမဲ့ရင်ဟာသွားရှာရှည်ပြေးမည်ဝိပဿနာသည်ရှေ့ပြေးရင်ကဲအခု VIP တွေဘာတွေလာတဲ့အခါ VIP ရင်တန်းတွေဘာတွေမှာကြည့်ဟုတ်လားအရေးကြီးတဲ့ပုဂ္ဂိုလ်ရှေ့ဆုံးကသွားလားအလယ်ကသွားလားရှေ့ကသွားတာရှေ့ပြေးပေါ့ရှေ့ပြေးကအရင်လာတယ်မနေ့မိုးလေးဘုန်းကြီးတို့မနေ့စောစော9နာရီလောက်ထားကြည့်ရှေ့ဘက်နေမထွက်ခင်ကောင်းငင်မှာရဲပြီးတော့လာတာသည်အာယုံတက်ပြီးမှနေထွက်တယ်အာယုံသည်နေထွက်ခြင်းရဲ့ရှေ့ပြေးသလိုမဟုတ်လားအာယုံမတက်ဘဲနဲ့နေထွက်လားဒီနေ့အာယုံတက်ဘူးဆိုလို့ရှိရင်နေထွက်နိုင်မှာအာယုံတက်ပြီးဆိုရင်လည်းပဲအနောက်ကဘာလာမလို့အာယုံတက်ပြီးဆက်ကြည့်နေ45မိနစ်လောက်တနာရီလောက်ရှိရင်နေလုံးကြီးကောင်းကောင်းမြင်ရဟုတ်ပြီနော်9နိုင်ခွဲအာယုံတက်တယ်ဆိုလို့ရှိရင်6နိုင်ခွဲမှာနေထွက်တယ်9နိုင်အာယုံတက်တယ်ဆိုလို့ရှိရင်6နိုင်မှာနေထွက်တယ်အာယုံတက်ခြင်းသည်လည်းနေထွက်ခြင်းရဲ့ရှေ့ပြေးဖြစ်သလိုဝိပဿနာသည်လည်းလောကုတ္တရာဉာဏ်မဉဏ်ဘုံဉာဏ်ရဲ့ရှေ့ပြေးပါပဲမဉဏ်ဘုံဉာဏ်ရဲ့ရှေ့ပြေးသည်ဝိပဿနာဉာဏ်ကဲယောဂီတွေဝိပဿနာရှုနေတယ်ဆိုတာဒီဘာအတွက်လို့မဉဏ်ဘုံဉာဏ်လိုခြင်းလို့မဉဏ်ဘုံဉာဏ်ကိုရကျင်တယ်မဉဏ်ဘုံဉာဏ်ရဖို့အတွက်ကိုရှေ့ပြေးနေနဲ့ဘာလုပ်နေရဝိပဿနာရှုပွားနေရတယ်အမောင်နာသာသင်သည်တဲ့နိဗ္ဗာန်ကိုလိုချင်တဲ့မဉ္ဇဉ်ဘုံဉာဏ်တွေရကျင်နေဆိုရင်ဝိပဿနာရှုပွားနေပါဒီသဘောပြောလိုက်တာပဲသင်ဝိပဿနာရှုဟောမှာလိုအပ်တာတွေဘုရားပြောပြီးပြီတတိတရားလိုတဲ့အမိတရားမိယာနေနဲ့အရှက်ကြောက်တရားတွေလိုတယ်
Making Yinji Tini Nevo Lode, Adamami Lode, Lamp Chow Man Nevo Lode, Takuzi Takuzi, Yazavia, Piovida, Good Lo Yin Yame bought, now soon the check. Tamahan Baradin Yumi Tamadidi Burizawon, so Loco Dara, Mayinha, Nauka Laila the Loco Dara. Mayinha Nauka Laila the Loco Dara Mayinha Nauka Laila the Nauka Balaila Loco Dara Nyam No Menyam Punyanga Bea Laime Nauka Laime Shia Badwa me Vibadana Nyanga Shidwa Menyanga Now like Share Wibadana Nyani Kileta de go Lanshin Bedwa me Kanaka Laila to Aniakimo de Shia Lamashiola Shibi Tapwe Shibi Yin Polamia Aniago Tro Yin Sign Lake Metro Kishin Lake Wibadana Boino Breda ye No Kileta de go Akolongo Pokwe Pisidwa me Shima Shine Andy Manya Punya Andy Mandamia Golebe Dua Pe Qua Bidwa Leme I don't know easy Manya Lalo Miaula Manya Lai Manyam Bida Net Nauka Laila Mara Punyam Bo Manya Punya Gizo Lucian Shipolama Bado Neighbor Bo Gizola Manya Punya Neighbor Tatwaya made Lanjong Lansing, Payamia Swat, Takujin si, Umaline, Pay like her. Lanya led shout down the neighbor of water lamb. Lamb of Matwame yin making yin alebe below ye chin in a pizone, below gown, below Amakan jet she no? Piobiaula. Carry ye shame her by yin at one needle, we patana. Yimya Wibadana Yanga Shidware, Nauka Nibida Balailado, Loco Dara, Menyanga Lailare. Among other, the Megi Yimyani Sora, but the Maso C9 Yimyanjiva Muda Pisi, Mudami Pisi, Yauja Pisi, Mima Pisi Jidung Edu, but the Maso C9 Yema. Pama Makwecha Dabu Diambago, Amudama Siame, Amudamima Siame, Matama Pu Yaujama Siame, Mimama Siame, Meshibu, Luji, the Sibo, Lungeda Sibo, the Loquematabu, Badumaso, Tayao Sine, Nine, Badumaso, Nebango, Pshau Danswa, Tuan Nine, Kabaduchi, Mayaula. Katasomia Voino, Vialata Donga, Konane, you are calling a lady, Tiayat. Konane, you are calling a Yadalobe, that she said, Goze, Tiayi, the Lebe, Mayaula. Katachanda, Juewade, the Tea, the Jerry Yadalo, Kong Kausia, Mashila, of CM, waited to the Mayaula. No, Pinyanya, Tujo, Tanya, to the Yadalo, Sadalo, Mat, the Wadwin, Jetalo, Mat, the Kata Mayade, to the Lebe, Tia Mayadwaula. Yadwala, but the Maso Chin Yame, the Chin, the Pizon Yame. No, I don't say the Yan that and the something. The Dita, Vida, Shet up the Yadi, Makin out, maybe not Jimmy Soye, Mayim Yanji did Limianzwa, Nevango Posau Malay me. Hopia Laidoma Tamanana, Adinia Madi, the Bopa Nale, Tota Pide Pachedwa. Get to Login like that, Diwama Mobu, Yemboaria. Lubwa Maria Ching it. Yadida Luban song quasi the channel console, Yahan Wobida, BB being or Ching it. Mayagere song, Nabi Yauda net, the Viane, Yilwa, Pawana Sane, Nabi Yaude Dusura, Kamagoni, Yipat, Nampe Mugo, Makamu, Kamagoni was song qua bida, Yaswa Viata, Yaudwa China de Cat, Lugina, Mayadwaula.
ရသွားပါပြီဒါကိုတူယူပြီးတော့ကိုယ်မှလေးပဲဘာလို့သလဲဘာကြောင့်မရသလဲဘာလို့နေသလဲဘာပြုပြင်ရမလဲမြေတံသတိထားပါငါယောဂီငါတရားကျင့်နေတဲ့သူဆိုတဲ့အမှတ်ပညာလေးပဲထားအကုသိုလ်တွေဖြစ်ရမှာကိုလေးပဲရှက်အကုသိုလ်တွေဖြစ်ရမှာကိုလေးကြောက်ပြီးတော့ကြင့်ကြံပွားများရင်လွယ်ကူစွာလင်းမြန်စွာနဲ့ရပါလိမ့်မယ်လို့အမခံချက်ပေးတဲ့တရားဒေသနာဘုန်းကြီးတို့ပြိဿနာယူကကြင့်ကြံအားထုတ်နိုင်ကြပါစေကြင့်ကြံပွားများအားထုတ်နိုင်ကြသဖြင့်လည်းပဲဒုက္ခခတ်သိမ်းငြိမ်းရာမှဉာဏ်နိဗ္ဗာန်ကိုလင်းမြန်စွာနဲ့ရရောက်နိုင်ပါစေလို့ဆုတောင်းပြီးတော့တရားဏီကုံချုပ်ကြစို့ဘောရိယပစ္စယဟောတုဣတံနောပုညမင်္ဂလံပုညဘာကံသူလည်းဗန္တုပမောတံတုသတေဝကာနောမြတ်သာကြည်ပါရမီရင်ကျူးဇာနိတုသရောစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမသပြန်ဟောကြား၍ပွားများကျင့်ကြံဘာမံကျုပ်ကိုအတုယတိကုသိုလ်ပုညမင်္ဂလာသည်ဘောရိယသစ္စာလေးအင်္ဂတစဉ်ကိုပြန်ရှင်းဆိုကုတ္တဘုယင်တံဘောရိညာဤပစ္စယောပနိတယမိယသဖြင့်မောက်ကြရာကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣဒံဘုံညဘာကိသဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမသပြန်ဟောကြား၍ပွားများကျင့်ကြံဘာမံကျုကုံအထယတိကုသိုလ်ပုညမင်္ဂလာဤပုဗ္ဗကကိုလည်းသာဒေဝကကဘာမနေသမျှဝိနည်းများစွာတတဝါနန္ဒမန္တမြတို့သည်ဒုလဗံတုရှင်လန်းကြည်မြေဝါကွမ်းပုံစီတွေ့တဲ့ကဲ့သို့ပြီးတင်ွယ်စိတ်မှထုံးတဲ့အိုက်ထယုံတွေတို့လုံးမကြည်နုကိုယ်ပိုင်ရယူနိုင်ကြပါစေကုန်သတည်းဒုလရာကိုစီကိုစီလုံးညီ၍ကြည်သာရှင်ပြေဝါလုံးမြတ်သူရယူကြကုန်ပြီး၍ဗမောတံတုကိုစိတ်နှပြလို့ဣသပြေပြေကကျွဲမှဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါဗမောတံတုလူပြည်တွင်မကနပြည်မှဆက်သွယ်လျက်ထက်နေပြမချင်းလုံးမို့ပြတရင်ကဘာတုံအောင်သတ္တဟုံနိယလျာမောက်ပြည်လျင်ဝမ်းမြောက်ဝမ်းသာပဋ္ဌနာအောင်စုခါကပြုလျက်သာဓုတံအောင်နမိတ်ဖြစ်အောင်ဘိသိက်သွန်လောင်းနိုင်ကြပါစေကုန်သတည်